ကျွန်တော်တနေ့ရုပ်ရှင်အစီအစဉ်ဥက္ကဋ္ဌဖြစ်ခဲ့သည့်ရှိတော့လုံးလုံးမဲ့လူတွေကိုရွေးကြပါကျွန်တော်ဆိုတာကျွန်တော်တို့ကလုံးလုံးရှင်ဒါပေမဲ့ကျွန်တော်မစီအောင်အဲ့တော့စီအောင်တဲ့လူကတော့မဲရပါတော့ဥက္ကဋ္ဌဆိုတာထိုင်နေဖို့တော့မဟုတ်ပါဘူးကျွန်တော်ခိုင်တဲ့တောင်းမှုတွေအားလုံးတွေခေါင်းရင်းမှုတွေဒီထိုင်နေကိုကျွန်တော်ယူရတာပါဟိုအာနာလူချင်းလုံးမို့ပါဝါလူချင်းလုံးမို့ကျွန
ပြီးရတဲ့တနေ့ကကျွန်တော်ရွေးခံတာကျွန်တော်ကျုံသွားပါတယ်မခိုင်နဲ့ဘယ်သူလဲကိုခန့်နဲ့ပါသွားတယ်ပေါ့နော်အဲတကယ်တကယ်ကျွန်တော်ပြောချင်တာဟိုအလုံးလုံးမဲ့လူတွေကိုရွေးကြပါကျွန်တော်ပြောတာကျွန်တော်တို့အလုံးလုံးချင်တယ်ဒါပေမဲ့ကျွန်တော်မစည်းဘူးကျွန်တော်မင်းသားမင်းသမီးတွေမစည်းဘူးကျွန်တော်ကျွန်တော်ရောက်ထဲနေတယ်ကျွန်တော်စတိုင်ပေါ့ဒါအဲကျွန်တော်အားနေကြပေါ့အားနေကြဖြစ်သွားအဲ့တ
ကျွန်တော်စိတ်ကြောင့်ပဲပြောပါတယ်အဲ့ဒီတော့ကျွန်တော်လည်းဆက်တယ်နည်းနည်းပြောက်အဲကြံကလေးတွေကတော့စီယုံလို့ရတာပေါ့အေးငါဒီနေ့မဲပေးမယ်ငါလာပြီးတော့ဝင်းပေးကြပါဆိုကျွန်တော်လည်းဥပမာဆိုညီလေးဇီးရဲထဲတော့ပါလို့ဆိုကျွန်တော်မသိတော့ဘူးကောနော်ဒီချိုးဖို့လို့ဆိုကျွန်တော်လည်းနည်းနည်းဝေးသွားပြီပေါ့အဲအဲ့လိုမျိုးတွေပေါ့သူတို့ကြတော့တီးတဲ့လူဆိုတော့ရိုက်နေတဲ့လူရိုက်နေကြလို့ဆိုတော့သူတို့ကမဲရပါတယ်ပေါ့ကျွန်တော်တို့စိတ်ထဲမှာအများကြီးရှိပါတယ်ဒီလူတွေအတွက်စတူဒီယိုအကြီးကြီးတွေလောက်ပေးမယ်အခြံကြီးတွေလောက်မယ်တထေးတွေခေါ်ပြီးတော့ environment လို့ပြီးတော့ဒီမှာလမ်းတွေဘာနဲ့ဒါလူကျန်းတွေရွာပေါ့ဗျာသူတို့ရဲ့ခြံလေးတွေအိမ်လေးတွေစောက်ပေးမယ်ကျွန်တော်စိတ်ကူးပေါ့နော်ပုံပုံကြီးရကျွန်တော်လွန်ခဲ့တဲ့နှစ်20လောက်ကတည်းကဒီကိုလူကျောက်အဖွဲ့ဖြစ်လာလို့ကျွန်တော်ကြိုးခဲ့တာကျွန်တော်ပါအဲဒီဆိုတာဒီကိုခံမဟုတ်ပါဘူးကိုခံရှိမှတယောက်တယောက်ရှိသေးတယ်အဲလမ်းမင်းသားစံတင်တို့ကတော့အဲ့တော့အဲ့ဒီလိုလူမျိုးတွေရဲ့ဟိုဟာဟိုဟာပေါ့ဟိုအသင်းအဖွဲ့ဖြစ်သွားတယ်ကျွန်တော်ကဗါလဲဆိုရင်သူတို့ကိုအသင်းဖွဲ့လို့ပြီးတော့အဲဒီတော့ဗိုလ်ချုပ်ကြီးတွေရှိရဗိုလ်ချုပ်ကြီးတွေကိုတောင်းဆိုမယ်ဘာလို့ချင်းလဲပြောဆိုသူဗိုလ်ချုပ်ကြီးတွေကဟိုမှာ channel တွေ studio တွေလုပ်ပေးတယ်အဲ့ဒါလည်းပြတ်သွားတယ်ဦးဇနနာလမ်းမှာအခုဆိုအဲ့ဒီနေရာတိတ်ထောင်နေရှိဖြစ်သွားတယ်သူတို့ချပေးခဲ့ပါတယ်ချင်းက studio ကြီးကိုမအောင်မြင်ခဲ့ဘူးကနော် something အကြောင်းကြောင်းနိုင်ငံကြီးအကြောင်းလေးပဲပြောပါလို့ပြောဆိုသူတို့တဲ့နေရာတွေဘုံပြောက်သွားတယ်အဲ့ဒီတော့ကျွန်တော်တို့လည်းဟိုဟာပေါ့ခြံရတော်တော်မယူပါဘူးကျွန်တော်ကအဲ့လိုအခွင့်အရေးလုံးမယူအဲ့ဒီတော့အဲအစိုးရမအိပ်ပြဿနာတွေရှင်းရတယ်အများကြီးပဲเนาะဒီကိစ္စတွေပါလေအများကြီးရှင်းရအဲ့လိုပဲစတူဒီယိုလုတ်ပေးစီခြင်းပါလေလုတ်ပေးလို့ရှိရင်ကျွန်တော်တို့မြို့ရွာဝင်လာတဲ့ဖွဲ့ပေါက်ဝင်ပေါက်မှာကျွန်တော်တို့ဂေဂျီက1ဒေါ်လာ2ဒေါ်လာ3ဒေါ်လာ4ဒေါ်လာအဲ့လိုကောက်သွားလို့ရှိရင်လူကျန်းတွေစောင်းနေအခုဆိုအင်မတန်သနာနေရကောင်းတယ်အဲ့ဒါမျိုးအစိုးရဥက္ကဋ္ဌတွေကနိုင်ငံတော်အတိုင်းဝန်ခံတို့နိုင်ငံတော်အကြီးအကဲတို့တိုင်ပင်ပြီးတော့ဒီလူတွေစောင်းနေကိုဖြည့်ရှင်းပေးရမယ်ကျွန်တော်တို့အဲ့လိုခေါင်းရှိရဒီလူတွေလည်းဆိုကိုယ့်အတွက်မပေါဘူးဆိုကျွန်တော်ဘာမှဆိုလုတ်ရတယ်ကိုယ့်အတွက်ဆိုတာတောင်းအောင်အင်မတန်ရှက်ဖို့ပါအဲသူတို့အတွက်ဆိုကျွန်တော်တောင်းရတယ်ဘယ်သူနဲ့ပြောတွေ့ရတယ်နိုင်ငံတော်သမဏေနဲ့တွေ့ရတယ်တောင်းရတယ်အဲ့တော့ထိုင်နေလို့တော့မရဘူးကွာကျွန်တော်ပြောချင်တာဘယ်သူမှလည်းမတိုက်ခိုက်ပါဘူးဒါကျွန်တော်ရဲ့ကိုယ်ပိုင်အတွေ့အခေါ်ကျွန်တော်တင်ပြပိုင်ကိုရှိတယ်လို့ကျွန်တော်ထင်တာပါဟုတ်ကဲ့ကိုအောင်ခိုင်တို့ကိုကိုဦးတို့ဆိုတော့ကျွန်တော်အများကြီးထမ်းနေပေးခဲ့တာပါအဲ့ဒါကတော့နာမည်ကြီးတယ်ပေါ့နော်နာမည်မကြီးတဲ့လူကျန်းတွေကတော့အများကြီးပါကိုရမ်းမင်းတို့လည်းပါတယ်ကျွန်တော်ရဲ့ဆရာရဲ့တပည့်တွေပါပဲကိုရမ်းမင်းတို့ဆိုတော့ကျွန်တော်မနေ့ဆိုအေးရလာနိုးရတယ်ပေါ့နော်အဲ့လိုမျိုးဘုံကြောင့်မှတဲပြီးတော့ကျွန်တော်တို့လုတ်ခဲ့တာအမှတ်တရလေးပါကျေးဇူးရှိပါတယ်ကျွန်တော်တို့လည်းလို့ကျွန်တော်မချင်တတ်သေးပါဘူးအများကြီးတို့တွေအများကြီးစာဝန်တွေကစတို့အတွက်ကျွန်တော်အများကြီးစဉ်းစားလာပါတယ်ကျွန်တော်ဒီနေ့ရုပ်ရှင်အစီအစဉ်ဥက္ကဋ္ဌဖြစ်ခဲ့သည်ရှိတော့တနည်းနည်းနဲ့ပဲလုံးပါပါသဘောတူကတို့တို့တဲ့အများကြီးအိမ်တွေရာတွေအစလုပ်ငန်းတွေအစ channel တွေအစရအောင်ကျွန်တော်လုပ်ပေးခဲ့ပါပါအဲကျွန်တော်မမေ့ပါဘူးတို့ဟုတ်ကဲ့ပါဒါတက်တန်းတွေကလည်းအခုဒါပြည့်တော့ပါလေနောက်နေ့တည်ဆိုလေဒါရေပောက်ပွဲတွေကဒါတော့မှဆိုတော့နောက်နေ့မှာတော့ဒါရှင်ပြန်ဟုတ်တန်းတာရှိပါလားရှင်လို့ရှင်ပြန်အောင်ပါပဲကျွန်တော်ကလုံးချင်လို့လုံးတာမဟုတ်ဘူးဒီလူတွေရဲ့စောင်းဝင်နေပြေလို့ပြတော့ကျွန်တော်ဥမာ၄နှစ်တက်တန်းရှိတယ်ဆိုတော့၅နှစ်တက်တန်းရှိပါတော့ကျွန်တော်အများဆုံးလို့တစ်နှစ်ပဲတစ်နှစ်တည်းမှာကျွန်တော်ရအောင်လုပ်ပေးခဲ့မယ်ဒီစီမံကိန်းတို့တို့ရဲ့ project ကြပြီဆိုကျွန်တော်နှုတ်ထုတ်မယ်နောက်ဘယ်သူလုပ်မလဲဒုက္ခရဘယ်သူလုပ်မလဲနေထူနိုင်လုပ်မလားဘယ်သူလုပ်မလဲကိုခန်းလုပ်မလားကြိုက်တယ်လို့တက်အဲကျွန်တော်ပြောချင်တာဟိုအာနာလူချင်းလုံးမို့ပါဝါလူချင်းလုံးမို့ကျွန်တော်ဒီတိုင်းရက်တည်လို့ရတာပဲဒီတိုင်းလည်းကျွန်တော်ဆယ်လီဖြစ်နေတာပဲအစီအဥကရာဖြစ်မှာကျွန်တော်ဆယ်လီဖြစ်မှာမဟုတ်တာ။ဟောကျွန်တော်ရွှေရှင်ကားကြီးကိုစာမင်းနဲ့တွားရမှာပေါ့။ကျွန်တော်ပြောချင်တာထိုင်နေလို့တော့မရဘူးပေါ့နော်။ထိုင်နေလို့ငါဥကရာဆိုပြီးတော့ဟိတ်ရနေပြီးတော့မရဘူး။ဘာမှလည်းကျွန်တော်တို့ဟိုလာကလည်းရတာမဟုတ်ဘူး။သူကသူများစီမှာပဲအစဲဆူခံနေရတာပဲရှိတယ်။စကားတခုမှားတာနဲ့ကျွန်တော်တို့အဖက်ခံရတယ်ကြီးပဲပေါ့နော်။အဲကျွန်တော်ပြောတာဒီလူချမ်းနေတဲ့ယွာမမတွေရဲ့ယွာဇဘူဇန်တွေရဲ့ယွာအဲသူတို့အတွက်ကျွန်တော်လုတ်ပြရပြီးတော့မင်းသားမင်းသမီးတွေဆိုရဲဆိုလဲ
ตัวเราก็มองมุมว่าเฉลี่ยดีบีบีก็ช่างกูโกงกูเศร้าจ้าบ่มีก็บีบีไปเลยนะอะไรที่บอลลีวูดฮอลลีวูดโตลีวูดที่ตอนเมื่อไม่นานนี้ส่วนตัวตัวยูไนเต็ดชี้จ้าบ่อะกูเมื่อไม่นานเมื่อไม่ถึงยูไนเต็ดไม่ชี้ซีลอนยูมุไม่ชี้จ้าบ่เนาะไอ้เรื่องว่ายมีเราต้องส่งลูกชิ้นถ้าพิจารณาไปแต่แกรู้จะน่าอุจจาระตัวสุริยุปีร่าเลยจ้าเลยถ้าแบบมันเลวจ้าบ่เนาะ แล้วตอนที่ที่จะมาตัวไปเอาจากเขาไปตัวต่อมาบ่ได้จะน้องลูกไปบ้านสุดแล้วบิลเลียนอะไรย้ายชีได้ไหมเนาะจะน้องดีกันบ่ได้เดี๋ยวกูแมสกูตัวเดียวดีอู่ว่าอู่โจวเนี่ยย้ายชีได้ไหมตัวรู้ดีกว่าตอนนั้นตั้งแต่นั้นแล้วบ้านมันจะมุ่งมิสิวเขาเรียนละอาวุธลุ่มนี่เลยหาทำเอาวันบิลเลียนทูบินสตรีบินเลยลุ่มนี่ได้ไหมจะน้องไม่นานนี้ก็ลงวันต้องส่งเลยถ้าคุณมาดูเลยยามาไปถ้าตัวไม่มาจะน้องรู้เลยจะน้องชีวิตจะทำยังไงไปเลยอะไรก
ဒီကတော့အောက်ခြေတော့ပါမင်းသားမင်းသားတို့ကသူအိမ်နဲ့ကွန်ဒိုနဲ့အားလုံးကပိုင်ဆိုင်မှုတွေရှိနေကြတယ်သူတို့ဘဝတွေပဲတနာဘဝတွေမနေ့ကဘာနဲ့စားရမလဲမသိဘူးပေါ့နော်ဒေးလီကျွန်တော်တို့တသောင်းပြကျွန်တော်မျက်ရည်ကျမကောင်းဘူးပေါ့နော်ဒီကောင်ဖနက်ရှိဖနက်ပေးလိုက်တယ်ဘောင်းမီမရှိဘောင်းမီပေးလိုက်တယ်ဒီကောင်တွေအဲ့ဒါကျွန်တော်ဒီကောင်တွေတော့ပြောတော့ကျွန်တော်အကူလည်းပါပါတယ်ခပတ်မရှိခပတ်ပေးလိုက်တယ်မျက်မှောက်မရှိမျက်မှောက်ပေးလိုက်တယ်အဲ့လိုမျိုးတွေပေါ့အဲ့လိုအလှပါပဲဒါကစိတ်ဆင်တာထားတယ်လို့ရှိရင်လူကျင်တယ်လည်းကျွန်တော်ချစ်ပါတယ်ကျွန်တော်အတွက်ဆိုဘာမှမစဝမ်းရမယ်ဆိုလူတွေကြီးပါပဲကိုဒီဟာတော့ကျွန်တော်တို့ဆိုတကယ်လူကျင်တယ်ချစ်တဲ့လူတွေပါပဲအဲ့တော့လည်းကျွန်တော်တို့တည်နေတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဟိုစကားလောက်ပြောတော့မဟုတ်ဘူးသူတို့လည်းကျွန်တော်စိတ်သေးတယ်ကိုတည်းကစိတ်သေးတယ်တို့ကမတရားတာလည်းမလို့မတရားလည်းကျွန်တော်မရဘူး fight တာပဲရှူရီမန်နေဂျာလည်း fight တာဖောက်လာဘယ်လောက်ပေးတာလဲငါလူတွေပဲဒီခေါ်လာတာဒီလောက်လေကွာအဲ့လိုတော့ခေါင်းပုံဖျန်းနေလေအဲ့လိုမျိုးလေပေါ့ fight ခဲ့တာလည်းအများကြီးပဲကိုမီပိုင်ရှင်တွေဆိုလည်းကျွန်တော်မရဘူးဒီကမှကျွန်တော်လူချင်း10ယောက်ပေါ့မရပဲ9ယောက်ပေါ့မရ9ယောက်ပေါ့မရတော့ကျွန်တော်မထိုးနိုင်ဘူးပေါ့အဲ့လိုမျိုးတော့အကန့်နေပေါ့နော်အဲ့တော့လည်းကျွန်တော်ကြိုက်တယ်လို့ရှိမှမကြိုက်လို့ရှိမှစကားပြောတာပြတ်လို့ပေါ့နော်အဲ့ဒါတော့ဆော့မတော့တိတ်ပြီးတော့ဒါခါလေးသူတို့လည်းခေါင်းရရတယ်ရှိတာပေါ့ဗျာအဲမနှုတ်ညံ့ကိုရိုင်းရင်လည်းရိုင်းအောင်ပါဒါပေမဲ့ကျွန်တော်စိတ်ကတော့ဖြူပါတယ်အများအတွက်ပဲကျွန်တော် fight ခဲ့တာပါကျွန်တော်တို့ကျွန်တော်မ fight ခဲ့ပါဘူးဘာမှလည်းမလိမ်ခဲ့ဘူးမညာခဲ့ဘူးဟိုစိတ်သက်သက်လေးနဲ့ကျွန်တော်ရပ်တည်ခဲ့တာဟုတ်ကဲ့ပါ